မြန်မာအင်ဒီဂျင်နိုင်ငံတခုကသတင်းတပုတ်ကိုလည်းဆက်ချင်ပါတယ်။ကမ္ဘောဒီးယားနိုင်ငံမှာခမာနီရွေအုပ်စိုးခဲ့စဉ်1980ပြည်လုံးနှစ်တွေအတွင်းတိမ်ကောသွားခဲ့တဲ့ဆက်ကပ်ပညာအခုတခါတကြော့ပြန်ရေပန်းစားလာနေပါတယ်။စီအမွေးတည်မှုကလွတ်မြောက်အောင်ကြိုးပမ်းနေရတဲ့ကမ္ဘောဒီးယားနိုင်ငံမှာဆက်ကပ်ပညာတခစ်စားလာစေဖို့ပရိဒါအဖွဲ့တခုကကြိုးပမ်းနေတာပါ။ဒီကြောင့် AP သတင်းဆောင်မကူတော့ကိုအောင်လူကတင်ပြပါမယ်ရှင်။ကမ္ဘောဒီးယားရဲ့ဆိုင်းနံပုံစံတွေကြားဘောင်းမီနဲ့ကိုဗလာနဲ့တူတူချာချာတင်ဆက်နေတာကတော့ဖပွန်လူစီပက်ကမ္ဘောဒီးယားစက္ကပ်ဖွဲ့ဖြစ်ပါတယ်။ကမ္ဘောဒီးယားနိုင်ငံ CRI မျိုးကတင်ဆက်မှုတွေမှာတော့ကဘာကျော်ဆက်တီဆိုလေးစက္ကပ်ဖွဲ့ရဲ့တရုတ်ပေါ်တင်ဆက်မှုအငွေသက်တွေကိုလည်းတွေ့ကြရမှာပါ။စီတန်နဲ့စင်းရဲမွေးတည်မှုတန်ကြောင့်စိတ်ပိုင်းရုပ်ပိုင်းဝိညာဉ်ခံစားခဲ့ရတာတွေကိုကူစားနိုင်မှုရည်ရွယ်ပြီးအချင်းကဒုက္ခတွေဖြစ်ခဲ့ကြသူတွေကမ္ဘောဒီးယားနောက်မြောက်ဘက်ကဗဒမန်မြို့မှာ1994ခုနှစ်ကစက္ကပ်ဖွဲ့ကိုစုပေါင်းထူထောင်ခဲ့ကြတာပါ။ဒီငယ်စက္ကပ်သမားတွေအားလုံးဟာကျောင်းပညာနဲ့စက္ကပ်ပညာကိုအခမဲ့သင်ကြားဝင်ရကြပါတယ်။ခမာဘာသာနဲ့တောက်ပတဲ့အမှုပညာလို့ဒိဋ္ဌိပေရတဲ့စက္ကပ်အဖွဲ့ကတော့စက္ကပ်ပညာ၊ဂီတနဲ့သဘင်ပညာတွေသင်ကြားပေးနေတာပါ။ဖရာစက္ကပ်အဖွဲ့ကစက္ကပ်ပညာရှင်တူလည်းဖြစ်၊လက်ထောက်ညွှန်ကြားရေးမှူးတူလည်းဖြစ်တဲ့ကကရာအုံးကတော့လူငယ်တွေဘဝပြန်လည်ထူထောင်နိုင်မှုအထူးကရည်ရွယ်ကြိုးပမ်းနေတယ်လို့ပြောပါတယ်။ကျန်တဲ့စမ်ရာဖာကတ်မိဘမဲ့တွေခြေလက်ကဆင်းရဲသားတွေလို့ချို့တဲ့တဲ့အတိုင်းဝန်းကလူတွေရဲ့ဘဝတွေတိုးတက်အောင်ကျွန်တော်တို့အဖွဲ့ကအပြင်းထန်ကြိုးစားနေတာပါတော်တော်များများကပညာလည်းမတက်အသုံးချနိုင်တဲ့ကျွမ်းကျင်မှုပညာလည်းမရှိကြပါဘူးဒါကြောင့်လဲသူတို့ဘဝတွေတိုးတက်လာစေဖို့အသုံးဝင်မဲ့ပညာတစ်ခုခုသင်ယူအောင်ကျွန်တော်တို့ကအကူအညီချင်ပါတယ်ကမ္ဘောဒီးယားစက္ကပ်ဖွဲ့ရအာရှမှသာမကဥရောပတီသွားရောက်ဖြောပြခဲ့ပြီး2015ခုနှစ်အောက်တိုဘာလတည်းပထမဆုံးကျင်သွားခဲ့တဲ့အမေရိကန်ပြည်ထောင်စုခီးစင်မှာတော့ Washington DC နဲ့ San Francisco အပါဝင်မြို့ကြီး6မြို့မှာလည်းတင်ဆက်ဖြောပြခဲ့တာပါ။နောက်ထပ်နိုင်ငံတကာခီးစင်တွေအတွက်လည်း Seattle မြို့မှာစက္ကပ်သမားတွေတစ်နေ့ကို3နာရီကနေ9နာရီထိနေ့စဉ်လေ့ကျင့်နေကြပါတယ်။ခုနှစ်ရပတ်လုံးညစဉ်ဖြောပြနေတဲ့အတွက်လည်းဖွဲ့သားတွေဝင်ဝင်မှန်လာကြပါတယ်။2002ခုနှစ်မှာစက္ကပ်ထဲကိုမရောက်ခင်တုန်းကအမိုက်ကောက်ပြီးတစ်နေ့ကို American ဒေါ်လာ100ဒေါ်လာလောက်သာဝင်ငွေရနိုင်ခဲ့တဲ့ Hoxie 300ဆိုရင်လည်းအခုအခါစာရင်းနိုင်ဖတ်နိုင်ရုံသာမကစက္ကပ်ပညာကျွမ်းကျင်မှုကြောင့်အချင်းပြေအလုပ်ရနေပါပြီ။ဘာសម្រាប់សាលាពួកខ្ញុំដែលខ្ញុំហាត់រៀនငငယ်ကလေးကအခုချိန်ထိဒီစက္ကပ်ဟာကျွန်တော်အတွက်စစရာရာတင်ယူခွင့်ရတဲ့အကြောင်းပါ။ဒါကြောင့်လဲအကြောင်းကိုအရင်ကျေးဇူးတင်ပြပါတယ်။စက္ကပ်ကြောင့်ကျွန်တော်ဘဝလည်းအရင်ထက်အများကြီးပိုတိုးတက်လာပါတယ်။ခီးသွားဝင်ဆောင်မှုလုပ်ငန်းတစ်ခုဖြစ်တဲ့ Trip Advisor ကတော့စီရင်မြို့မှာလက်ပတ်ကြည့်ရှုတဲ့နဲ့ပြပွဲ14ခုနဲ့ Fast စက္ကပ်ပွဲကိုနံပါတ်1နေရာပေးထားပါတယ်။စက္ကပ်ပွဲကတော့ဇွန်လထဲမှာပဲစီရင်မြို့စုံကစူရဲမီတာ9600နီးပါးကျယ်ဝန်းတဲ့မြေခွက်ပေါ်မှာလူလေးရာဆက်နဲ့ရုံတိတစ်ခုဆောက်လုပ်ခဲ့တာပါ။ခမာရင်ချင်းမှုကိုအခြေခံထားတဲ့ဇလန်း10ခုကိုလည်းဆဲရတဲ့ချိန်ပြောင်းလဲပြသနေတာပါ။အော်စတြေးလျနိုင်ငံကကမ္ဘာလှည့်ခီးသွားရှွန်နာရစ်ကတော့ကျွမ်းကျင်မှုဆရာထက်သန်မှုတွေနဲ့တူရိုးရာရင်ကျင်းမှုနဲ့စက္ကပ်ပညာတွေကိုတောက်ဆက်တင်ဆက်ထားတာတွေ့ရတာကြောင့်သဘောကျတယ်လို့ဆိုပါတယ်။ Well I thought the show was wonderful. ဘွေကတော့အပခန်းလောက်အောင်ကိုကောင်းတယ်လို့ထင်ပါတယ်။ခွာပြီးတဲ့စိတ်လို့ရှားစရာကောင်းလို့ကြိုက်ပါတယ်။ဒီမျိုးသားမျိုးသမီးလူငယ်တွေသူတို့လုပ်ချင်တဲ့အလုပ်ကိုလုပ်ခွင့်ရတာတွေ့ရတာလည်းစိတ်ချမ်းသာစရာကောင်းပါတယ်။ရဲစရာမောစရာတွေပြည့်တက်တွေနဲ့အပြန်အလှန်ထိတွေ့ဆက်ဆက်မှုတွေကလည်းကတိ Hobson တို့လိုကမ္ဘာလည်ခီးသွားတွေကိုစက္ကပ်ပွဲအစဆုံးဆွဲဆောင်နိုင်နေတာပါ။one of the best things that I've ever seen. ဒီဘုရားရဲမှာအကောင်းဆုံးတာဖြစ်နိုင်ပါတယ်။စိတ်လှုပ်ရှားလွန်းလို့ပွဲပြီးတဲ့အထိဖျားဖျားနဲ့ဗဇက်တောင်ပိတ်ချိန်မရပါဘူး။စက္ကပ်ပွဲအတွက်လူကြီးလက်မှတ်စောင်းကို18ဒေါ်လာကနေ35ဒေါ်လာ၊ကလေးလက်မှတ်ကတော့10ဒေါ်လာကနေ18ဒေါ်လာအထိပေးရပြီးကမ္ဘောဒီးယားနိုင်ငံသားတွေကိုတော့ဈေးလျှော့ပေးပါတယ်။ဖြော်ပြပွဲတွေကရလာတဲ့အမျက်စွန်းတွေအားလုံးကိုတော့စက္ကပ်ပွဲအတွက်ပြန်လည်ရင်းနှီးမြှုပ်နှံတုံးဆွဲနေကြတာလည်းဖြစ်ပါတယ်ခင်ဗျာ။